ကျေးဇူးတော်ရှင် ဆရာတော်ရှင်လူမြတ်ကြီးဖြံ ယနေ့ညသာသနာတော်နှစ် 2569နှစ် ကောဇာတက္ကရာ 1383 ခုနှစ် တဘူရဲလပိကျော် 13 ရက် ခရစ်နှစ် 2022 ခုနှစ် ဖေဖော်ဝါရီလ 28 ရက် တနင်္လာနေ့ ဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသော မိဘ နှစ်ပါး ဖြစ်သော ဦးစိန်ဦး ဒေါ်သန်းရွတ် တို့ အားမှုထား၍ သမီးဖြစ်သူ မလွင်မအူ မွေးနေ့ မိသားစု ဖခင်ဦးမြင့်သိန်း တာ ကိုထင်းလင်းသိန်း မြေ မောင်ဆိုင်ထက် မန္တလေး မွေးနေ့ အထက်အမှတ် မိသားစု ကိုမောင်ရွှေ မဇူလိုင် အေး မိသားစု ကွယ်လွန်သူ ကျေးဇူးရှင် ဆရာဦးကျော်ဝင်း အားရည်စွ၍ ကျန်ရစ်သူ မိသားစု စပလင်းနီ ဖာဝါ မိသားစု တို့၏ စုပေါင်းစင်ရင် ကျင်းပပြုလို့ အပ်သော online ဓမ္မတွင် နှင့် ဆက်လျင် ၍ ကျေးဇူးတော်ရှင် ဖာမောက်ခကျုပ် ဆရာတော်ဖျားကြီးမှ တရားဒေသနာတော်များ ဟောကြားချိန်မြင့် ပေးသနာတော်မူပါယံ ဖျားရွေးတော် ခြေတော်ဆုံးဥခိုက်၍ ယိုသေစွာ ရှောက်တာအပ်ပါသည်ဖျား သာသနာတော်နှစ် 2565နှစ် ကောဇာတက္ကရာ 1383 ခုနှစ် တဘူရဲလပိကျော် 13 ရက် 2022 ခုနှစ် ဖေဖော်ဝါရီလ 28 ရက် တနင်္လာနေ့၌ online မှဟောကြားသော တန်တရားနှင့် နိဗ္ဗာန် အပိုင်း 10 တရားဒေသနာတော် နိဗ္ဗာန် ရောက်ဖို့ကျင့်စဉ် ကျင့်ကြံကြိုးကုန် အထောက်တာ အခက်အခဲတွေကျော်လွှားပြီးတော့ ဖြစ်ပျက်ကိုမြင်လာပြီး ရှုပ်နှံနေရဲ့ အနိစ္စဒုက္ခ အနတ္တ ဆိုတာ ရှင်းရှင်းကြီးမြင်လာ အဲ့တော့ဥရိယဝေယညမှာ ဥရိယဆိုတာ ဖြစ်လာခြင်း နဲ့ ဝေယဆိုတာ ပျက်စီးခြင်း ဥရိယ ဝေယ အဲ့ဒီ ဥရိယ ဝေယကိုပဲ စကလုံးက ဝေယကို ဝါကို ဗါတစ်ချိုက်ပြောင်းပြီး ဥရိယ ဝေယ လို့ ခေါ်တာ ဖြစ်တယ် တလုံးစီ အတိပ္ပယ်ကတော့ ဥရိယဆိုတာ ရှုပ်နှံတရားတို့ရဲ့ ဖြစ်လာတဲ့သဘော ဖြစ်လာမှု ဝေယဆိုတာ ပျောက်ကွယ်ပျက်စီးသွားမှု အဲ့ဒါကိုပဲပြောတာ ရှုပ်နှံတရားကို ရှုပ်သဘော နှံသဘော အနေနဲ့ မြင်တာမဟုတ်ဘဲနဲ့ ဖြစ်လာတဲ့အခိုက်ကလေး ပြတ်သွားတဲ့အခိုက်ကလေးကို ရှုမှတ်ရင်အနေရှင်းရှင်းလင်းလင်းမြင်လာတယ်ပေါ့အဲ့ဒါကိုပဲယုံနာကိုအနိစ္စမြင်တယ်လို့ပြောတာဖြစ်တာကိုမြင်တယ်ပြတ်တာကိုမြင်တယ်အနိစ္စကိုမြင်တယ်အနိစ္စမြင်တဲ့အခါမှာဒုက္ခမြင်ခြင်းကိစ္စလည်းပြီးတယ်တပြိုင်တည်းကတော့မမြင်ဘူးเนาะအနိစ္စမြင်နေတဲ့အချိန်မှာဒုက္ခမြင်မှာမဟုတ်ဘူးဒုက္ခမြင်နေတဲ့အချိန်မှာလည်း အနတ္တဒုက္ခမြင်နေတဲ့အချိန်မှာလည်းအနတ္တမြင်မှာမဟုတ်ဘူးအနတ္တမြင်တဲ့အချိန်မှာလည်းပဲမြင်မှာမဟုတ်ဘူးတခုစီသာမြင်လို့ရတယ်ပေါ့ဒါကြောင့်မို့အနိစ္စမြင်တာကအဓိကဖြစ်လာတယ်အနိစ္စမြင်ရင်ကနေပြီးတော့ဒုက္ခကိုသဘောပေါက်လာတယ်အနတ္တဆိုတာကိုသဘောပေါက်လာတယ် အဲ့ဒါလိုယုံနာကိုအနိစ္စဒုက္ခအနတ္တဆိုတဲ့အခြေအနေတွေနဲ့ရှုမြင်သုံးသပ်လိုက်တဲ့ဉာဏ်ဟာပို့ပြီးတော့ထက်မြက်လာတယ်ဆိုလိုတာကအာယုံကိုဥလှဲ့လိုက်တာနဲ့တပြိုင်တည်းကိုဥလှဲ့လိုက်တဲ့စိတ်ထဲမှာပေါ်လာတဲ့အာယုံရဲ့ဖြစ်မှုပြတ်သွားမှု ဒီနှစ်ခုကအလွယ်တကူနဲ့ထင်ထင်ရှားရှားကြီးသိလိုက်တာဖြစ်တာလဲသိလိုက်တယ်ပြတ်တာလဲသိလိုက်တယ်ကိုယ်ပြုတ်လိုက်တဲ့ဖြစ်ပျက်ဟာပို့ပြီးတော့ထင်ထင်ရှားရှားပေါ်လာတာဖြစ်တယ်အဲ့တော့သင်္ခါရတရားတွေကလင်းလင်းမြန်မြန်ဉာဏ်ထဲမှာပေါ်လာတယ်အသိဉာဏ်ထက်လာလို့မှန်ကတော့သင်္ခါရတရားကဉာဏ်မဟုတ်ဘူးကိုယ့်ရဲ့အသိဉာဏ်က
พันในเนี่ยสวยงามน่ะเราเบียวละแต่ขนาดเดียวเราตุบปมมันได้ไหมตัวพี่พี่เบี้ยมาไหมตุบปมมันตัวนี้เราไม่ยินดังในเก่งอ่ะกูอ่ะมาพันในพี่ใครเคลียร์อยู่มาตีไหลฟูพี่ใครเคลียร์อยู่มาตีอู่อดอจามาตีเลยไอ้ยันเท่าไรข้าจะพี่เล่นพี่เช่นตีเลยพี่เล่นพี่เช่นตีตัวเลย ที่อุริยะเนี่ยอะไรรู้เปล่าเอร่าจะมูที่วิโดดีแม่มาเนี่ยเท่าไรขามาเต็งคาราละหงอุปัฏฐานดีเต็งคาราดีอะไรฮะอะไรเนี่ยดีเนี่ยเนี่ยมาบอกอะไรรู้เปล่านั่งว่าดีเนี่ยมาพันในนู่นนี่กุยนี่ละ สุลเรฮะอุกมาเด็กคุ้มจีจ่ายอ่ะเงี้ยงงงอ่ะช่วยลงนี่ดิไม่เอาไปหรอกกษัตริย์กษัตริย์ด้วยกูเลยบอกเลดเฮม่าผมไปงานลงดิไปงานลงเลดเฮม่าช่วยลงนี่ดิอีไม่เอาไปหรอกพันน่ะด้วยกูเลยไปลงมาจ้าตัวเราไม่ชิวก็ลงพันไหนล่ะเนาะ ช่วยลูกนี่ผมยอมยอมไปกษัตริย์ลูกลูกเว้ยลูกตัวเราไม่ชิวไอ้เราลูกเว้ยดีเนี่ยเท่าไรข้าจะรอเต็งข้าราชการนี่เนี่ยตุ้ยเนี่ยลูกตัวเราไม่ชิวเนาะเต็งข้าราชการนี่เป้าหมายพี่นี่เลยฮารีอาลูกผ้ามีมาจวนจริงไงอ่ะรอพันลูกไม่เอามาพันไรไหนช่วยกษัตริย์ลูกหาเลยเว้ย เยอะลงนั่นเยอะลงนั่นกูดูพามีบุอดอลีเจนทาร์ลีเจนดาวิสเองอารมณ์กูพันไหนตัวเอ็งไม่รู้เว้ยที่อดีตเนี่ยยันเจลาร์เด็กข้ามาเด็กฮาราดิอารีฮะอดีตเนี่ยมาเล่นเนี่ยเนี่ยเทียนลาร์เอสก็กูพันไหนละผมไม่พิจารณาเด็กกูพิจิตรพันไหนเด็กเอ็งเปียดตัวเองเนี่ยพิจิตรพันไหนเนี่ยบอก เอ็งรู้สูรุระบ่เนาะเอ็งรู้ยังไงเทียนเนี่ยล่ะลูกเต็งคาราดิอารีพิมพ์บุพิมพ์บุรีกูชื่อเมียนล่ะเรียกข้ามาเราไปยาวดอกพิชากูดาวดีมาดีเราเปียตัวเราปูดีล่ะเนาะเปียถ้าปูเทียนชาล่ะ แล้วพิมพ์บุพิมพ์บุพันนี่ยังอันนี้บีโร่ยังเนี่ยมันนี่ยังอันนี้บีโร่พิมพ์บุกูเจาะบีโร่พิมพ์บุเบกูอายุงาปูยาวตัวเลยอ่ะพิมพ์บุเบมีนอะไรบ้างเนาะตัดดีกว่าอันนี้เป็นยาวตัวใครเอาไว้อ่ะพีดีดีรอดีเยาว์ตัดดีตัดดีตัดดีชัวร์มีอะไรข้าจะรอพิจเดอใครเดพิจเดอใครกูปูมีนละ เอาลูกเราสู้ยิ่งไรก็ยิ่งไรแต่เนี่ยเปียดตัวพี่ทำดูไรดอกเปียดทำไปด้วยตัวตัวเรียนยังสอเปียดทำกูเราเรียนยังสอเปียดทำสโลตัวพี่ใครก็เลี้ยงกูพี่ใครก็ตีกูจีไรแต่เนี่ยเปียดตัวด้วยเนี่ยเราเปียดได้ใครดีอ่ะด้วยแบบนี้ฮะล่ะเราที่จะทำยังไงล่ะลูกศิษย์เอรีพี่มูบอมาเว แต่เดียบูบีเราเยาว์ละเด้อบูบีเราเปียถ้าเอาไปบูมีนอะไรเอรีเนี่ยมีกูเพ่งงานนุบัตนาเนี่ยต้องบอกเพ่งงานอย่างนึกคอยเพ่งงานสับเยสีเจมเพ่งงานนุบัตนาเอเบียกูมีเนี่ยอุริยาพิยาดงอาพิมุพิมุนักูมีนเพ่งงานอย่างเยาว์ดอกเปียถ้าเอาไปมีนเอเบียดีไปมีนอะไร ดูเด็ดละเลยนี่ทารกุไอ้ดูเด็ดอีโรตีละเอานี่ปัจจุบันอีโนเพียงงานยังยังเจ้างูปฏิทินอีโรเมปาลีโรมาเสด็จริบุตรละก็เพียงงานยังพิบุญเรียวเสียนบียาทาราลี อารมณ์น่ะปฏิทินขาปิงานุปัตตินีปิญญาวิปัตตินีญาณเนี่ย
Aramana badi tenka asa. Kamatha ayung dhaku ti lait. Ayo go bepsisi, nangu bepsisi. Go kamatha shimade ayung dhaku ti lait bido. Eri ti lait de ayung ye piasito amune adu. Ti lait de si ye piasito amuguba. Shumye nainé pienya ha, pienga nubadana nyan lo kore lo su. Rathabiro, shimbyare ka jara. Rupa ramana da seita, obizeta wa seita. Paisati. Swadu, khana ngavare ma surashi. Shukku ayam piu piro. Shukku ayam piu re seik leha pshit piro. Eri seik a pjetwa. Taka. Eri ayam. Eri pjetwa re seik leha be. Nau seik taku ka. Eri seik leha pjetwa mugo taka tap piro mjene. Tishang of Yawame Sarushi. Umame Tully Winili Made. Made Kama Tirane Dirali Mani de Sarushi. Tilide Kaikalia. Tilide Kaikali Mian Lajane. Timulia Pieto Adalu. Timan Dire. Timandi de se gata kuli. Epia dora o mianade. Ti dora gole. Ti biro pia dore ayongule mianade. Edi timandi de se. Pia dora ule mianade. Ayongule pia dore. Tu ayongu di de se gale pia dore. Naku sonue pia dore lo solo. Ara timandi re seha, piamandi re seila lo som ho. Timandi re seka taku. Piamandi re seka nao seita pshetepo. Todo sedai pshetwara. Timandi lai de sekli. Ti lai da ne, ti re, aya ne, duro kwa, timandi re sekli ya pshetware. Eri sekali piatu orang itu, nausai dekukan ini, sedai ti lai deh. Ayung alai piade, ayung uti re sekali piatu arah. Dusulur lepo, no. Ti rali alai piatu arah, ti re sekali alai piatu arah. Eri lu ti re sekali piatu orang itu, nausai kalai be, tapi lu ti bian. Sinzen me piat. Ayung piat dara ule di lai de. Ayung piat man di de sikli gule ve. Sikli piat dara ule nao seka di de. Eri se ye piat sibu ule nao seka di de. So setai di ni de. Bo piola. Era go. Rupa ramana da seitan. Obi seita wa. Pesa di. Shukku ayong piure, sikileha pshipira pietoare. Ay pshipi pietoara, shukku ayong piure sikile pietoare lowe. Eri sikilehu ayong piu, nao sikita kuka lewe sabi ayong piu bi. Ay pietoare sikilehu nao sikita kuka tapira dhe. Sejarah sini nampak eralu tiap sedem. Sejarah tapi ini tiro ya. Sejarah sini, ayuh tiro si, ayuh tiro si piat orang tu nau seka tiap sedem. Di seka rupanya mesti naik umpama. Eragu acam biu biro,
ပို့ပြီးတော့ရှင်းရှင်းလင်းလင်းဖြစ်အောင်ရှေးကဆရာတော်ကြီးတွေကဆိုရိုးလေးတစ်ခုပြုတယ်ညာတင်စညာနင်းစဥပ္ပဝိပဒတိတည်ညာရောက်လာလို့ရှင်ညာတင်စဆိုတာတည်တဲ့အာယုံဝိပဒနာယောဂီမှတ်နေတဲ့အာယုံအာယုံရဲ့ပျက်စီးမှုကိုလည်းတည်တယ် အဲ့ဒီပျက်စီးသွားတာကိုသိတဲ့ဉာဏ်ရဲ့ပျက်စီးမှုကိုလည်းသိတယ်။နှစ်ခုလုံးသိတာ။ဟုတ်။ညာတင်းစညာနင်းစဥပ္ပဝိပဒတိ။အာယုံကိုသိတာကအာယုံကလည်းပြတ်သွားတယ်။အာယုံကိုသိတဲ့ဉာဏ်ကလည်းပြတ်သွားတယ်။အတွဲလိုက်အတွဲလိုက်ပြတ်သွားတာ။အတွဲလိုက်အာယုံနဲ့စိတ်အာယုံနဲ့စိတ်အာယုံနဲ့စိတ်အတွဲလိုက်အတွဲလိုက်လာတာ။ အဲ့ဒီအတွဲလိုက်ကိုပြတ်သွားတာ။ထိတာလေးပြတ်သွားသလိုထိမှန်သေးတဲ့စိတ်ကလေးကလည်းပြတ်သွားတယ်။အဲ့ဒီစိတ်ကလေးပြတ်တာကိုနောက်စိတ်ကမြင်မြန်နေ။နော်။အဲ့ဒီစိတ်ကလေးပြတ်သွားတာကိုနောက်စိတ်ကလည်းမြင်မြန်နေ။ဒီလိုသွားတာ။အဲ့ဒါကိုဒီပင်ကနုပဒနာဉာဏ်ရောက်တဲ့အခါကျတော့အခုလိုသဘောဝတရားတွေဟာ ပြတ်မှုတွေပဲပို့ပြီးတော့ထင်ရှားလာတယ်ဆိုတာကိုပဋိသမိရာမေပါဠိဓမ္မပြောင်းလဲပြီးတော့သိပုံလေးကိုဖော်ပြထားတာရှိတယ်ဝတ္ထုသင်္ကမနာစေဝပညာယသဝိဝတ္တနာ ဟုတ်သူသင်္ကမနာစေဝပညာယသဝိဝတ္တနာအဝိစ္ဆနာပလင်စေဝပဋိသင်္ခာဝိပဒနာဖြေပင်ကနုပဒနာဆိုပဋိသင်္ခာဝိပဒနာပဲပဋိသင်္ခာဝိပဒနာအပြည့်တွေကိုပြန်ပြန်ပြီးတော့မြင်နေဟာစောစုမှတ်တဲ့အာယုန်လေးကပြတ်သွားတယ်မှတ်တဲ့အာယုန်လေး ပြတ်သွားတယ်လို့မှတ်တဲ့စိတ်လေးကလည်းပြတ်သွားတယ်မှတ်တဲ့စိတ်ကလေးပြတ်သွားတာကိုနောက်ကစိတ်ကသိတယ်အဲ့ဒီသိတဲ့စိတ်လေးပြတ်သွားတာကိုနောက်ကစိတ်ကသိပြန်တယ်အဲ့ဒီနောက်ကစိတ်လေးပြတ်သွားတာကိုနောက်စိတ်ကသိပြန်တယ်စဉ်စဉ်မပြတ်ဘူးရှေးကပြတ်သွားတာနောက်ကသိတယ်ဘုဂုဆရာတော်ကြီးကအဲ့ဒါကိုကြီးပဲပြောသလားတော့မသိဘူးရှေးကဖြစ်ဖြစ်နောက်ကမက်ဆိုတာမက်ဆိုတာ ဒီဝိပဿနာမဲ့ကိုပြောတာဝိပဿနာဉာဏ်ကိုပဲပြောတာလို့ဆိုလို့တယ်ပေါ့စဉ်းစားမပြတ်တက်တာတွေကိုမြင်နေတယ်ပေါ့အဲ့ဒီမှာဝုထုသင်္ကမနာစေဝပညာယသဝိဝတ္တနာတဲ့ဝုထုသင်္ကမနာဆိုအာယုံပြောင်းသွားတာဝုထုဆိုဒီနေရာမှာအာယုံကိုပြောင်းတာအာယုံကိုပြောတာ ပထမကစွာစုထိသိဆိုရင်ထိသွားတဲ့အာယုံကိုထိသွားတဲ့အာယုံရဲ့ပျက်စီးမှုကိုကြည့်တာနောက်တစ်ခါသိတဲ့စိတ်ရဲ့ပျက်စီးမှုကိုကြည့်တာတော့အာယုံရဲ့ပျက်စီးမှုကိုလည်းမြင်လိုက်တယ်အာယုံသိတဲ့စိတ်ရဲ့ပျက်စီးမှုကိုလည်းမြင်လိုက်တယ်ပေါ့အာယုံကိုပြောင်းလိုက်တာပထမအာယုံရဲ့ပျက်စီးမှုကိုသိတာက ဒါသိစရာတစ်ခုနောက်တစ်ခါအဲ့ဒီပျက်စီးမှုကိုသိတဲ့စိတ်ကိုတစ်ခါပြန်သိတာအဲ့ဒါကြတော့အာယုံကပြောင်းသွားပြီပထမတုန်းကစွာစုထိတဲ့အာယုံလေးကိုကြည့်ပြီးတော့ပြတ်တာပြန်တယ်နောက်တစ်ခါကြတော့သိတဲ့စိတ်လေးရဲ့ပြတ်မှုကိုသိတာအဲ့တော့ထိတာရဲ့သိတာရဲ့ထိတာရဲ့ပျက်စီးမှုကိုလည်းသိတယ် သိတဲ့စိတ်လေးရဲ့ပျက်စီးမှုကိုလည်းသိတယ်အဲ့ဒီပျက်စီးသွားတဲ့စိတ်လေးကိုလည်းသိတယ်ဟောအဲ့ဒါလို့ဆိုလို့အဲ့တော့ဝတ္ထုသင်္ကမနာဆိုတာချက်ချင်းကြီးအာယုံပြောင်းနေစွာဒါလွယ်ကူတဲ့ကိစ္စတော့မဟုတ်ဘူးဥပမာပဲထွက်လေးဝင်နေတဲ့ထိသိမှတ်နေတဲ့ဆိုရင်ထိတာရဲ့သိတာရဲ့အာယုံဆက်လိုက်လို့ရှိရင်ဒီနှစ်ခုကိုတွေ့နိုင်တယ်ထိတာတွေ့တာကတစ်ချိန်သိတာတွေ့တာတစ်ချိန်
ทีเดียวตีเดียวแล้วที่ไก่ที่ไก่คลีอ่ะพระมาทีเราอายุยืนไปแล้วทีเดียวลุตีไล่เอริสิกรีเปียดตัวเราจะรอนอกสิกาดาเปียดตัวเลยสว่าตีไล่ทีเราเลยเปียดตัวเลยตีเราเลยเปียดตัวเลยนักกูแล้วทีเราเปียดตรงอ่ะอายุเด็กคู่ทีเราอายุยืนไป ตีระเบียดท่าจะรอตีระอายุยืนเลยสุดาวัตถุเต็งกับมันน่าลูกคอเลยอายุยังไรเด้อเลยเช่นคนอ่ะตีระอายุยืนเลยคุณอาจจะรอตีระอายุยืนเลยเช่นเอาไก่ไปเนาะตีระอายุยืนเลยเอาตีระอายุยืนเลยเราวัตถุเต็งกับมันน่าเสียว่าปัญญาเยอะสักวิวัฒนาเลยไอ้ตีระสิ่งกูเลยเปลี่ยนตีเลยอ๋อตีระเลยเปลี่ยนตัวเลย คนเราอ่ะที่เราดีเลยเราจะกาจะเราเปลี่ยนได้ดีเราเปลี่ยนอะไรเปลี่ยนเลยมือสีเดียวเออลูกอายุเปลี่ยนเลยเด็กข้ามาสิ่งที่พิเศษบางมันอ่ะอายุเด็กคุณเปลี่ยนเลยเปลี่ยนเลยเอาไว้สั่งสอนสิเดียววิธีเนี่ยเปลี่ยนไม่สวยสิ่งที่วิธีพิเศษมาเปลี่ยนเลยยากอ่ะโอ้ ว่าแม่ที่เราตีได้สิ่งนี้อ่ะอายุจะคุ้มเช่นนี้เปียดเราเมียนไรเด้ออ่ะอายุจะคุ้มเช่นนี้อันนี้อายุจะคุ้มอย่างวิธีอันจะคุ้มเช่นนี้นักคุ้มเช่นได้จากอะไรมาอายุสั้นสุดละอะไรอายุสั้นสุดละอายุงูยูเบิดะตัวมูอายุงูจะกำพ่นเบิดะปัจจุบันเราตัวจะกำพ่นเบิดอะไรท่าที่เราตีได้เราจะกำพ่นเบิดอะไร นอกจากการเด็กอาเป็นอะไรตีได้หายเปียดตัวเราถ้าการเป็นไปเปียนเราไม่ดูนอนนักกูที่เราตีได้สิเนี่ยเปียดเราตีได้สิเอเราเปียร์อาวิสนาเปลี่ยนสิว่าปฏิเดินข่าววิปัตนาอายุเปียงไรท่าอาวิสัยเล็บเปียงนักกูไป ก็เปลี่ยนไม่ใช่เนาะกี่ยาใช่หนาบ่เนาะเสียกี่ยาก็ใช่ไม่ได้ล้วนแล้วมาหมดแล้วเช่นเปลี่ยนเนี่ยแต่วิปัสสนาเนี่ยใช่หนาเปลี่ยนละออโตเมติกใช่หนาจ้ะรออโตเมติกเลยใช่มาเลยแต่ดิวิชันจีนี่เลยก็จ้ะรอเยสิกาจีจ้ะจีเลยภาษาก็เป็นโลวาดีเลยเดจ้าจีโลวาดีเลย ชีวิตชีวิตไรเด้อตอนนี้เล่นหน้าเท่าเนี่ยถ้าใช่นี่ได้ไหมมาหรอเดี๋ยวนี้เป็นเนี่ยยกุมยันนะก็จะใช่ตอนจ้าระก็จะใช่แต่เวลาดูเรื่องที่ไรลูกศิษย์ชาวเลี้ยงยันอะไรตอนเลี้ยงจานี่อะไรลูกที่รู้เท่าน่ะมาหูยกุมยันนี่เลยยกุมอันใส่ได้ใช่ไหมตามจ้าวตอนจ้าวนี่ได้ใช่ไหมยกุมยันนะมาหู เอ็มดันเลี้ยงลงลูกไปลูกเที่ยงลงสูดันนี้ก็โยกให้ดูมีเสวยนี่เลี้ยงสิมีเนี่ยเลี้ยงลงทาร์มิโอลูกตัวมูกะลีริขึ้นซาดลูกมีเจ้ากายมีรอยแย่เนี่ยค่ะเสวยนี่เช่นนี้ดูเลี้ยงลงอาจีรอทวายเนี่ยเช่นนี้เลยดูเที่ยงเลยเอามาหรอ เยสิกาอยู่ได้อายุเนี่ยนางก็อยู่ได้อายุอ่ะจะช้าสิเว้ยเยสิกาอยู่ได้อายุอ่ะจะช้านางก็อยู่ได้อายุเยสอบยาชีวิตส่งตะกูยาดีฮะยาเรศเรนี่มาเลยที่อาวุธใช้เล็บยาวอารมณ์กุศลมีอันนู้นอารมณ์กุศลมีอันนี้ด้วยจังชีเรบุกุริมาทุกอย่างในลุทิยาแต่ว่าวากูอาศัยการเลี้ยงนะ คนอ่ะพันธุ์ที่เรศิกาโรเลี้ยงในปุกุมาเลี้ยงนะสิสุราตัววาวาอาเป็นกุลเลี้ยงนะตัววาวากุลเลี้ยงนะพี่เด็กอาจารย์มูอาวิสนาเปลี่ยนสีว่าซะอายุอาเปียงเลี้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 ยงในเนี่ยที่อาวิสัยสวยตัดดีจังอะคุณลู อายุงูเลี้ยตีเดอายุงูตีเดยังงูเลี้ยเวตีไหนเนี่ย
นักขุสลงตีไหนเนี่ยรู้สึกนักขุสลงชูเนี่ยเอ้อปฏิเทนขาววิปัสสนาเราขอมาเลยเปลี่ยนพี่เราชูเลยตัวเนาะอายุหัวตีเรศิกุเลตีเรเอริศิกุเลน่าวใส่เนี่ยตีเรนักขุ เอ้อหลุดตัวเลยแล้วเด็กฮะวัยรุ่นขนาดวิปัสสนาสัตว์เปียสีตัวเรนี่ท่านเนี่ยเบี้ยวมาสูรุษย์นะอารามนาอนุญาณอุโบเอกาวาวัตนาอารามนาอนุญาณอายุนี้เปียสีตัวเราเนี่ยไล่ท่านเนี่ยเดียร์เนี่ย อนุญาสระอนุมานะตัวพี่อะไรอนุมานะเพื่อสิ่งตัวนี้อายุนี้กูมีอะไรเด็กขามาเด็กก็เลยดีดูเพื่อสิ่งแบบเช่นนี้อันนั้นก็มาเลยว่าดีดูว่าเพื่อสิ่งเลยไม่รู้ช่วงนั้นเดียร์เย่เพื่อสิ่งมุที่นักขู่หา อันนี้เรื่องที่ผมจะไม่อายุงานเลี้ยงสีเดออายุยูเรสิกาเลี้ยงสีเดนักขุนจะลงหาเลี้ยงสีนี่ได้ไหมอ่ะคุณลองเลี้ยงได้ไหมเลี้ยงสีนี่ได้ไอ้เด็กน้องอะไรได้ไหมเลี้ยงสีเกเรน้องมาเลี้ยงได้ไหมเลี้ยงสีออกมาไปดูที่รู้ด้วยสาบีรอเลี้ยงสีมุอ่ะพ่อมาที่ไหนเนี่ย ยังสอบเช่นอะไรเอร่าก็วัยรุ่นละค่ะวัยรุ่นละขนาดวิปัสสนาลูกคอเลยวัยรุ่นละขนาดวิปัสสนาที่เป็นงั้นเนี่ยชาวลาเรเส้นใจตัวตีมูรีเบี้ยกูตีอะไรอ่ะปูบีโรตูเดลอะไรเลี้ยงยังอะไรอารมณ์ดึงอะไรเดียร์เย่เบี้ยสิมู ปูบีโรตีลาเนี่ยท่านเป็นเดวีโรเสียเสียอะไรยี่ท่านเนี่ยคาราลีเดวูชีเนี่ยตั้งวิสัมมานามิวิโตระท่านนอนเนี่ยตั้งวิสัมมานามิจะคุณลองเสพชนิดเนี่ยอายุหมอมาเชื่อเชื่อเปียเปียนอะไรยี่มีเนื้อสุรุษีเนี่ยแต่ดูอาญาเนติอดีตนาเกดี ปีเกิดอะไรเนี่ยเราไม่หาดีเลยว่าดีใจไหมนุสราคำว่าบีโรตีไหนตัวเลยถ้าอนุญาตอนุญาตสระอนุมานะอินฟาร์เรนส์พิสูจน์บางกูมีเนี่ยคำอันเดิมมาเลยดีใจไหมนักสระเลยดีรู้แบบเช่นแม่สระกูแล้วเปลี่ยนสุดเลยตัวเดียวคุ้มอ่ะเปลี่ยนมาหูอันเดิมว่าเลยเปลี่ยนใครเลย นั่นก็เลยดีแต่เจ้ามาเวสุราอุปบิโรชินลาเรนตาบีบีติงคาราเกตตาปาโลกีโนติงคาราเดียมันเนี่ยคุณรู้ไปเปลี่ยนนี่ได้ไหมเปียมาดีเปลี่ยนนี่ได้ไหมชิบุลุอุตตาวะเพนดูตุริโยวะโอเกติอุตตาวะเพนดูซะสาวยาดีมันเนี่ยบอกเลยเดียมยันดีบอกมาจัดเด็ด ยี่ลี่ตีนี่เลยบอกยี่บอกเอรีนี่บอกลี่ฮะนี่เลยทั้งหลายเลยโอ้นี่เอาจีนี่เลยด้วยโอ้ที่นี่บอกลี่เดียบจ้าเนี่ยชีตัวเฉาะนี่เปล่าตัวส่วนเออเรื่องเว้ยเอ็มเดมาตัวน้องเนี่ยเชิงเดียนด้วยนี่มาเปล่าตัวเลยรู้สึกเลย พยายามเว็บเสียบีกงลงสิ่งขันซาเจเนปเดนเลยเอลูเบสิ่งขันซาเสียอายุนึกคู่ด้วยไรเดเอรีอายุเงียบเจ้าเราเลยตีไรเดสิ่งขันซามูกับเจ้าเราเลยตีไรยังไงเอรีเจ้าเราเลยนอกก็ยังไงเสียบีโรตีเดเอรูสิ่งเจ้าเมียเจ้าตัวมูเรียกว่าตีเดเอรู
Pisupan piamu ne tenisha sa dilu. Vipadana shunai me so yin. Vaya lakana vipadana. Piachin sure amada aboma. Shumiyana ne vipadana nyan pshate po. Naudakaga atipiyanya vipadana swane patavi piora. Aramanesa badik tenka. Pingesa nupadati. Ayong utire, eri ayong ye piatwara gule tire, eri tilaide se ye piatwara gule tire. Ero ayong gule tire, ayong ye piatwara gule tilaide, e piatwara gule tire se gule betire. No? Se ye, ero lu, ayong ale piatave. Ayungu tira se ka lepya dhāve. Eri tira se ku tira se ka lepya dhāve. Erari miyene ka jaro. Ngā suram shiro u, ngā hasuram shiro u. Peha u ngā khomle. Chachin pola vi piyau dhāre. Chachin pola vi no piyau dhāre. Pola i piyau lai pshinire yad ku u. Pula lo viro ngā lo piyomle. Ngaha lu piyomle. Aloha. Ngā sura māle. Sito ne. Ngā lu. Timien. De. Adatavo māle. Sito ne. Ngaha lu. Timien ne. Adaniyatavo māle. Sito ne. Di tounya sura. Pāma mishira piyo. Pāma mishivu sura. Peduhāro no sui. Uma me. Pama mishivu sura, nagurya dhale alonjong, tounya ya dhivyaku yurariya, matuta chao. Atutuvi, enya nanga maa, poravada gai, taumai mahayana gai maa, potongere, nanga chukna sura ponyirva shire. Tukaro, tapan tounya, Aloha Tounya Vedo Sobhi. Ayakadehu Tounya Lodhu Atamad. Ritu ye. Ti Tounya Tavodiyaku. Madhyamika Karika Asure. Chiamma Duha Yethare. Eri Changa Knekhema. Mahayana Phojiti Rasini Tene Champshit. Ero tu sore taunya ne, ya sabya hore taunya le, madu dafu. Tua taban taunya so, akonoha taunya lo tua piyo. Tu piyo pun piyo niya. Tua upa ma pire, apa ne ta. Apa ne ta sura, chenyin tau sa viro kora ni. Tāgu tāusā bīrō, fēlū kōr. Fēgu tāusā bīrō le tā kōr. Ero fē mishīvū sūrē, tā le mishīvū. Tā mishīvū sūrē le fē mahaupu. Eidā o bīrā tūā. Nākūsālū bīrāng lā, tūā ne tū yadī nā yam shīvū. Ero gu yīvē bīrā tūā tāvān tūnyā, ālāvān tūnyā vē. Nākūmā sītīyā mahaupu lū tūā lū sūrē. Adu chane mawe yitara dekua, tanyane nevan, dudu vene. Aweza shini re chema, tanyalu mien biro, aweza gendwa ma nevangu mien ne lusro. Toa hote yong yong ne mahoda. Tu tanyala de lu kore, tu nisa negu tanyala de lu kore. Alungu dua nyen su laida. Tu changa sewinza ziaro kone. Sewinza yin paji narom lewu. Nāma le ūsura shūkdwāle me kāo nema. Paru shūkdwāme rōng sōroshī. Tu patamā zongreya duā. Pachyaya prikṣa. Sobhiro. Pisaya prikha.
အเจ้าကိုစူးစမ်းလေ့လာခြင်းဆိုတဲ့အခန်းကနေစပြီးရေးထားတာအဲရေးထားတဲ့တည်းမဲ့စဉ်းစားကြည့်အောင်တစ်ခုပြောပြဖြစ်ပေါ်လာတဲ့သဘောဝတရားတွေဟာတဲ့တို့သူကြောင့်သူဒီဟုသောအเจ้าကြောင့်ဖြစ်တယ်လည်းမဟုတ်ဘူးတဲ့တခြားအเจ้าကြောင့်ဖြစ်တယ်လည်းမဟုတ်ဘူးတဲ့အเจ้าမဲ့ဖြစ်တယ်လည်းမဟုတ်ဘူးတဲ့နှစ်ခုစလုံးကြောင့်ဖြစ်တယ်လည်းမဟုတ်ဘူးတဲ့အเจ้าမဲ့ဖြစ်တယ်လည်
Tuh jauh pun dah lama aku. Tercah jauh jauh pun dah lama aku. Tuh jauh tercah jauh jauh sura nak ku jauh pun dah lama aku. Tuh tu jauh masih wenep pun dah lama aku tu. Perbasaan kata mah, ada ni sabi lebih orang. Tuh alam gua ni lagi dah. Alam gua ni lagi dah. Erau dah lade sobi lah, biar. Baya na fuji tina sini ya, aku tenye. Tunya ya tu aku tenye. Tuh tu, pilih sabi matu ide, aku tunya lo suraja lo. Erane matu dah parong so. Pilih sabi matu tunya lo biar ha, nale lo yar. Shounan sura shire, shounan go ngālo tēne re tēn, ko tēne ngāye, ko tēne ngāhāye, eri nā kumashira apjara. Shounan no shire, shounan mo ma tēne re ata ataniya swam shira. Tā būrā horeha. Tōnyā tōtān sura. Shenana omya sabya hobhure, taunyo loko, taunyo loko swane patte piro. Omya sabya, hore teme, sakhu taunya ati nawa, ataniye nawa. Miasiya taunya re, bhajam miasiko taunya lo biora ro, shumho lo la, tawawani ne mashiro la, elu biora mhobhu. Miasiya taunya. Mak masih ada orang tu, masih dia mak ngasuram siu, ngasuram siu, ngasuram tiada kumian apa sih dia tu piora. Sekup darah yau suram siu ni, masih suram siu, sekup darah yau ni ni siu. Tuh tu, aje me darwaria tiada ni, ngasuram ada suram siu, ngasuram ada ni am siu tu, tiada solo yang sih dia boleh ngasuram. Sakhu taunya adi nawa, adi niye nawa. Ada masyiku, adi niya masyiku. Nga masyiku, nga masyiku. Dulu selalu ni. Naga junara, kono nyembya lai dawe. Lawa masyiku saya tewe, nyembya ni. Tu apsi tau lah lo so, apsi lama tau. Aduwe. Tawa tu, daya lade lo kor. Senza tui koreha. अच्छा ले जाने सुरेशी अरे डूइ लो शिं गाँव ने मारा छाजा ले दौड़ा थे ना छाजा ले दौड़ा थे सुबह तो तरह वहाँ सुरा वो कहीं बीरो प्योरे तरह वहाँ हाँ सुबह तो टीलू हाँ तेरे नाम पे मैं ताड़कू डीलू हाँ तेरे नाम पे शिवू ते बीरे नाम पे डे ते बीरे नाम पे शिवू ते बीरे नाम पे ठाले सीधे में पे ठाले सीधे दरवाहा ते बीरे नाम पे डे ताड़कू ते बीरे नाम में शिवू ताड़कू Pidala shire, ma pidala shire, da adaku. Ma pibu, longwa ma pibu, ro moho pu, da adaku. Leku. Senza dwe komu. Lecha.
Anima, the Rawaha, they beat an up, she desuing, Tata Dawara. They beat an up, Mapshifusuing, Odiawara. Oh, the Rawasara, who can be all look, T. Dizagachita. Yes, of ya, yes, so mama, the Rawasara, she we own and a machine. Hello, the Rawas, she tapido, hello. No more, my pet dear, my pet booze area. Missa, you are at it. But a mahaga, tada dawara, tudia haga, osi dawara, tadia haga, egisa tada dawara. The chum yer, the chum of yer, say what I she did. Yere, ya, she the room, my yere, ya, let's see it, duga, naku. Erago, egisa tada dalo corre, the chum yer is. Nauga. Mapshipu, no woman said, I let Mohofu Surajaro, Amara Wiki Bawara look for it. Shetibia, but pure yera to Amara Wiki Bawara, Yetibia, but pure. Yimbe, daddy, do it. Edelu, you are a lame unit, but the bureau, a challenge and leech it. To the Sura is shirable. Era riga, a uarari pillu. Yes, of yaga. Eri uarari nago, but life would, that was a jimbe tarapshitable. No. Hobby a coup. D. Tuawa de aye, pillara, mapshita. Aima Tonya look, shooter. Tonya door loga, a wicked to Mogaraza, the rat the door. Mogaraza, sure, Shadigu, Yasavyaga, Horekama. But I am not of them. Tonya door loga. Loga you, Tonya look, shoot, Lucera, Baronsi. Loga, sir, Babiaranus, Kanda, your. Eri Kanda, sure, think Hara loga, ooh. Shure kama. Shone na shire, mashira ga, ngane ngaha. Ngasure adwine, temye yusade, acheha, mashira. No, ngane ngaha, mashiguru solo. Shone no shire. Damya sobya e tonya. Erlu, tabawa diari boma. Nga nga ha lu swa lan siya, ma shi wu su re, tau nya a ni a pshin le, ten la re. Ero, ayong wu le di re, ayong wu di re si ye, pya twa ra wu le miyen le. Ayang khat di ha, ting ha ra di ya ri ha, tau nya, nga nga ha ma si tau ni re, sura miyen lu si. E di pya nya, vipata na lu, kore lu. Di pya nga nya ne pate piro, su ta re, su ri po, no? Emma Shisari Biotarashi Kanda Nirosandi Nasati Inyore Chokara Kanda Bare Kanda Lusura Yunan and Chota Balu Biorabame Kanda Nirosandi Dodo Luria Kanda Chotelu Adi Malabadu, Badu de Dore, Bewa de Dave Biorali. Together, what say solution? Pedu Lusura, Name Beta Rally, do. No? Pedu Bewa, so I never beat her away, she. Together, Canary would never beat her away. Name beat her the dredge up, Ludia, Pedupian de Dobyami, Pedupian Gubite, Badware, Pedugara Babsilu, Badware, and so, Georgia. Together, Kanda Nero Sandy, she didn't any chocolate, she did. Nasati inyore. Kanamarva de chachodam shiva ude. Kanana bedo maranandi osadi. Kanari piadora ude de lucorabare. Kanana bedo de resura piacidora piora. Di canari piacida. Didan kayam, but the di apamador.
တကယ်ကိုတတိကြီးကြီးနဲ့ကြည့်မယ်ဆိုလို့ရှင်အဲ့ဒီခန္ဓာတွေရဲ့ပျက်စီးသွားမှုကိုမြင်ပါတယ်တဲ့ဥပမာဗနေဝဝိဆံဝစီရေနာယောနိတောပရမညာကြောက်ကလေးကိုစိတ်နဲ့ထွင်းတယ်လို့စိတ်နဲ့ထွင်းတယ်လို့အဲ့မှာ စိတ်နဲ့ထွင်းတဲ့အခါမှာကြောက်ကိုမမြင်တော့ဘဲနဲ့ထွင်းတဲ့အပေါက်ကိုသာမြင်တယ်တဲ့ဒါအဓိပ္ပာယ်တစ်ခုနောက်တစ်ခုကတော့စိတ်နဲ့ထွင်းလိုက်တဲ့ခုကတော့လေစာလို့ထွင်းလာလားမသိပါဘူးထွင်းလိုက်တဲ့အပေါက်လေးကပြန်ပြီးတော့ပိတ်သွားတာမရှိဘူးဆိုတော့ပြတ်သွားတဲ့အရာတစ်ခုကလည်းဘယ်တော့မှပြန်လာမှာမဟုတ်ဘူးလို့ဆိုလို့ရပေါ့ အဲ့လိုသဘောဝတရားတွေရဲ့ပျက်စီးမှုနဲ့ပတ်သက်ပြီးတော့သိရှိနားလည်လာတယ်ပေါ့အဲ့လိုသိလာတဲ့အခါကျတော့သူကအနိရုဒ္ဓမေဝနိရုစတိအပိဏမေဝဖိစတိမချုပ်ဖူးသေးတဲ့ဟာချုပ်တယ်မပြတ်ဖူးသေးတဲ့ဟာပြတ်တယ်ဒါပါပြောတာတော့ဆို အတ္တပြတ်တာဟိုခုနကတော့ပြတ်သွားတာတွေနဲ့မဆိုင်ဘူးเนาะရှုတည်နေတယ်ကပြတ်သွားတာပဲအဲ့ပြတ်သွားတဲ့ဟာတွေကပြန်လာတာမဟုတ်ဘူးဘယ်တော့မှပြန်မလာ has gone forever ပဲသွားပြီတခါတည်းပြန်လာတာမဟုတ်ဒါကြောင့်မို့အနိရုဒ္ဓမေဝနိရုဒ္ဓတိပြစ္ဆုတ်ပန်ခဏလေးမှာချုပ်သွားတဲ့ဆိုတာခုနကအဟောင်းမဟုတ်ဘူး အခုဖြစ်အခုချုပ်တာအခုဖြစ်တာကအစ်စ်ခုနချုပ်သွားတဲ့ဟာပြန်လာတာမဟုတ်ဘူးလို့သူတို့ဆိုလို့ရပေါ့နော်အဲ့တော့သူကတကယ်တုံညပဲသူကဘာမှမရှိဘူးဆိုတော့နော်အနိရုဒ္ဓမေဝနိရုစတိမချုပ်ဖူးသေးတဲ့အရာဟာချုပ်တာဆိုတော့အစ်စ်ဖြစ်ချုပ်တယ်လို့ပြောတာအပိဏမေဝဖိစတိမပြတ်ဖူးသေးတဲ့အရာပဲပြတ်တယ် တော့အသည့်အသည့်တွေဖြစ်ပြီးအသည့်အသည့်တွေပဲပြက်နေတယ်လို့သူတို့ဆွလို့တယ်ပေါ့အဟောင်းအဟောင်းနေရသူကသူသွားပြီးပြန်မလာဘူးပုံစံတူးနေလို့မျက်စိလဲနေကြတာလားဖြစ်တယ်ပေါ့လူတယောက်ဟာအသက်ဘယ်လောက်ရှိတယ်သူကလေးဘွားကဘယ်လိုနဲ့ဆိုပြီးတော့ပြောနေကြတာအမှားတော့အသည့်အသည့်တွေသာဖြစ်တယ်အဟောင်းမရှိတော့ ဟောင်းနေရတဲ့ခါလည်းပြတ်သွားတာလို့သူဆွလို့တယ်ပေါ့နော်အဲ့တော့သင်္ခါရတရားတွေရဲ့ဖြစ်လာတဲ့အနေအထားတစ်ခုကိုတောင်းအာယုံမပြုတ်တော့ဘဲနဲ့အပြတ်တစ်ခုကိုပဲမြင်နေတယ်ဥပမာမဲ့တဲ့လူတယောက်ဟာမြစ်ကမ်းကြီးလေးမှာထိုင်နေတယ်အဲ့ထိုင်နေတဲ့အချိန်မှာမိုးရွာလာလို့ ရေးစီးနေတဲ့အပေါ်မှာမိုးပေါက်လေးတွေကျတယ်မိုးပေါက်ကျတဲ့အခါမှာအဲကိုယ်အိမ်မှာလည်းပဲရေစီးကြောင်ရှင့်တွက်ကြည့်လို့ရတယ်အိုးတွေမှာရှင့်ရှိလို့အပေါ်ကမိုးပေါက်ကျလိုက်လို့ရှင့်ရင်ရှင့်ပွက်တွေဆိုပေါ်လာရှင့်ဘူးပေါင်းပေါ့ အမြင်မှာအပေါ်ကမိုးကျလိုက်တဲ့အခါကျတော့ဥစည်းပေါင်းလေးတွေပေါ်လာတယ်အဲ့ဒီဥစည်းပေါင်းလေးတွေကပေါ်သွားပြီးတစ်လျှောက်ကွဲသွားတာပဲအကြာကြီးခံနေတာမဟုတ်ဘူးပေါ်လာပြီးတော့ချက်ချင်းပဲပျောက်ကွဲသွားတယ်အဲ့ဒါလိုပဲသင်္ခါရတရားတွေဟာတပြက်တည်းပြက်နေတာကိုပဲမြင်တယ်ဖြစ်တာကိုတော့မတွေ့တော့ဘူး ဥစည်းပေါင်းလေးဖြစ်လာတာမတွေ့တော့ဘူးဥစည်းပေါင်းလေးတွေပျောက်သွားတာပဲတွေ့နေရတယ်အဲ့လိုအဓိပ္ပာယ်အဲ့ဒါကိုဓမ္မပဒရာထဲမှာမြတ်စွာဘုရားဟောတာရှိတယ်ယထာဘဝုလကံပတ္တိယထာပတ္တိမရိစိကံဧဝံလောကံအဝိခန္တမစ္ဆုရသနပတ္တိဆိုအခုလိုဘင်္ဂနုပဒနာညာရောက်နေတဲ့
yogi bogo. Pinga luba than a yan, pinga yan yat had a yogi bogo ye. Yam yen never the video, yes of your horror. I don't think her at the area, debut have a pet. A debut have yet need as well, since I'm a pet yanna. But Luti Pierdaroso, Zeta Bobu like a buddy. Pobula, sir, ye work lady. A boy, moyo jala, ye work a little like yet all it. No. Bokaness will be a dollar, bokaness will be a dollar. Eddie Pietalu, Pieni, eh? Yet how about the very seekers? Tan laya, sir. A bullin and the young ye lin and tweet air, come, la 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 la, name Pieni, yadaku. Era le, clearly, yam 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 Eri lo, ni dara kemen ni de, yari dapshe de lo. Tengkara loka ji go, vipadana nyan ne, shumye ne pogo ha. Eri pogo myo go, te menga matui nai no ba ulo sonu re. Palo so, eno shu lo shen, kiri dare kombi ro, yana apshe dara, yana apshe dara. Kana chonyin dware nao ma du, nao moa sa ma pshito. Ma pshito, nao moa ma te jinti ane yema sanyara u piora, no? Te mea ma dwe uudu piora ita. Te zia ma ma shiro rao. A kubwa ro te zia shiro te uma po. Shana po gore le te yara vete. Ti moa te zia shiro ra te ite. Yes of ya, misu ma au ne lo sura ha. Never yet, I'll be number one. Can I go tea so met? Kiridari, Kongwadi, Dredjon, Kanagiridari, Chonye, Dadi, Nobua, Kanam Shiro. Mashiro, and in a Missui, Mango, Auna Biora. The Brinivan Sana, Sana, or the Kanashiro, Brinivan Sadi. Eh, Brinivan Sambiro, no bango, you have beat up Biora, Missu Mango, Auna Lusa. Now tap these, I'm Shiro. Tibuaro canasini in a de umabebo. Tibuad red, Joram hope. Tudo diwaga, auma, no moale, aumago. Tibua, auna ubioma, no moale, auna biolu yamago. No was Ramasido, Dredjon, Dijendias, Ale, no mama shido, Mofulu, Tudo Sulu. Ewan Logan, awakened, Missurasa, Nabatti. Tudo de mea shadrido, Mamho. Bedwimle Kana Kanari yep ya seeing with the men look hora soloshi. Kana mamma shiro up lolo shatrido, to salutable. Kana ma pitolo. Erodi being anya ya be doloshi, yogi boguha. Two charge a day. Do my yala nine, two charge a day yala. Erlu shuba miare kajaro. Tuha. Oh. Pshitago madwira wu. Pshitago madwira. Pshitago dwira. Tuha alangu sonsontave pshit. Siya yura de kumam shiu. Alangu sonode. Barigu sonodaro. Kili darigu sonode. Kanagu sonode. Nevangu biwine. No. Ti binganya, sora, pingonama, anisataya, brahma godi. Anisata vodiae, takes home who pingalu korabe, piacidore. A meu soraye, now son the cubebo. Piacimua, son the cubebo. Erlu binganya, yabiro, temiela, a bugu po. A chushimu, shashi kazana in
ပင်ညာရထားတဲ့ယောဂီပုဂ္ဂိုလ်အကျိုးရှိမျိုးအကျိုးရှိမျိုးကဘာတွေတုံးဆိုဘဝတိဋ္ဌိပဟာနာဘဝတိဋ္ဌိကိုဖယ်ရှားနိုင်တဲ့အကျိုးဘဝတဏဘဝတိဋ္ဌိဖယ်ရှားနိုင်တယ် ชีวิตอนิกันติปริสาก็อัตถ์ရှင်ญินนี่แหละตรัตตมุฤโหเนี่ยเผยชาနိုင်တယ်လူတွေဟာအသက်ကိုရှင်ญินကြတာပဲလေအသက်ရှင်ญินကြတယ်အဲ့ဒီအသက်ရှင်ญินနေဆိုတော့ตรัตตมุကိုလည်းပဲစွန့်လွတ်နိုင်တယ်တဲ့တရားယုတ်တာပယုတ်တတာတိညာဆင့်ရောက်လို့ရှင် ကမ္ဘာတရားကိုသူကြိုးကြိုးစားစားအားထုတ်တော့မယ်အမြဲတမ်းကြိုးစားအားထုတ်တယ်ဆိုချိုးရနောက်နံပါတ်၄ကဝိတ္တုဒ္ဓစီဝတာစင်ကြဲတဲ့အသက်မွေးမှုမျိုးနဲ့သက်မွေးတယ်လောကလူတွေကအသက်မွေးဝမ်းကြောင်းဆိုတာ လူတွေမှာဆိုရင်၄ညာပြီးတော့အသက်မွေးတာတို့ဒုစရိုက်နဲ့အသက်မွေးတာတို့မစင်ကြဲတဲ့အသက်မွေးပေါ့။ရဟန်းတွေဆိုလို့ရှိရင်လည်းရဟန်းတွေအသက်မမွေးရမယ့်အရာတွေကိုအသုံးချပြီးအသက်မွေးတာမျိုးတို့ဆိုလို့ရပေါ့။ဖင်ကညာရသွားတဲ့ပုဂ္ဂိုလ်ဟာမတော်လောဘနဲ့အသက်မွေးဝမ်းကြောင်းလုပ်တာမရှိတော့ဘူးပေါ့။ဥဒ္ဒုကပဟနာ။နောက်ငါကဥဒ္ဒုကပဟနာ။ နန္ဒရဲမှာကျူးစာအထုံးမှုဆိုတာ၄ကင်းသွားတယ်ဝိကတပယတာနံပါတ်6ကြတော့ဝိကတပယတာ၆စိတ်တွေကင်းသွားတယ်ဘာလို့၆စိတ်ကင်းလို့ဆိုအမြဲတမ်းပြက်နေတာကြီးမြင်တော့ကိုယ့်ကိုယ်ကိုတွေ့တာဘုရားမရှိတော့၆တယ်ဆိုကိုယ့်ကိုတွေ့တာလို့ကိုယ့်ကိုယ်ကိုတွေ့တာလို့ချစ်ခင်လို့ကြောက်တာဟုတ်ထုခါရောက်မှာကြောက်တာ အဲ့တော့ကြောက်စိတ်ဆိုတာလည်းမရှိတော့ဘူးတဲ့နံပါတ်9ကခန္တီသောရစ္စပတိလာဘောတိခဏ်ခြင်းအနေတိုင်းကောင်းမှုကောင်းမွန်စွာနေထိုင်ခြင်းကောင်းသောအမှုကိစ္စနဲ့မွေးနေခြင်းဆိုတဲ့ခန္တီသောရစ္စတရားမှာပြောမွေးတယ်တဲ့ အာရတိရတိသဟောနမရှိကာအာရတိရတိသဟနာတာလောကကြီးမှာကမ္မထာအထောအမှာမပျော်ဘူးပြင်းတယ်လို့ကာမဂုဏ်အာယုန်ထဲမှာပျော်တယ်ဆိုတာပျော်ခြင်းပြင်းခြင်းလဲကင်းသွားတယ်လို့ဆိုလိုတယ်ပေါ့အဲ့ဒါကိုသိခံနိုင်စွမ်းရှိသွားမပျော်မွေးတာရဲ့ပျော်မွေးတာရဲ့ဒီနှစ်ခုမရှိတော့ဘူးလို့ဆိုလိုတယ်ပေါ့နော် လောကလူတွေကအဲ့ဒီလိုပဲဟိုပြင်းစရာကောင်းလိုက်တာဆိုတရားနဲ့ကြတော့ပြင်းသွားတာနော်ကာမဂုဏ်အာယုန်နဲ့ကြတော့ပျော်စရာကောင်းလိုက်တာလို့ဖြစ်တယ်အဲ့ဒီပျော်ခြင်းနဲ့ပြင်းခြင်းဒီနှစ်ခုလုံးကိုခန္ဓာရဲ့ရှိသွားတယ်လို့ဆိုလိုတယ်ပေါ့ကိုယ်လုံငန်းပေါ်မှာပဲသဘောထားပြီးတော့တည်ငြိမ်တဲ့အနေထားကိုရတယ်လို့သူတို့ဆိုလိုတယ်ဒါကဘင်္ဂညာ ရသွားတဲ့ယောဂီပုဂ္ဂိုလ်ဟာသူတို့အကျိုးကျေးဇူးတွေသူကရရှိနိုင်တယ်လို့ဝိသုဒ္ဓိမက်မှာခုလိုပြဆိုထားတာဖြစ်ပါတယ်တရားချက်ကင်သူတော်ရှင်ပရိသတ်ပေါင်းတို့ဥရိယပြညာဂန်ဤတဆင့်တက်ပြီးတော့ဘင်္ဂညာရောက်လာလို့ရှင်ဒါဝိပဿနာဉာဏ်မှာပြောမယ်ဆိုလို့ရှင်တော့အနိစ္စလန်းဆုံးတယ်လို့ပြောနိုင်ပါတယ် နောက်တက်လာမဲ့ဉာဏ်တွေကတော့အခြေအနေတစ်ခုပေါ်မှာသုံးသပ်ထားတာဖြစ်တယ်ပေါ့။လူရဲ့စိတ်အခြေအနေတွေပြောင်းလဲသွားတာဖြစ်တယ်ပေါ့။အခုလိုရှုံးတဲ့နေရာတွေနဲ့ပတ်သက်ပြီးအနိစ္စဒုက္ခအနတ္တမြင်လာတော့ဒီပင်ကဉာဏ်မှာနောက်ဆုံးပဲအဆုံးသတ်မြင်တဲ့သဘောဖြစ်တယ်ပေါ့နော်။ဒါမှမဟုတ်ဖင်ကောနာမအနိစ္စတရားပရမဂေါတိလို့ဆိုတာ။ဖင်ကပျက်စီးသွားတယ်ဆိုတာအနိစ္စရဲ့ထွတ်ထိပ
လေးစားတော့ကနေပတ်သက်တဲ့နာမည်တွေမဟုတ်တော့ဘူး
ပယတုပ္ပတနာဗယညာနုအာရိနဝညာနုနေဗိဒညာနုမုံစီတုကမြတညာနုသင်္ခါရုပတိသင်္ခါညာသင်္ခါရုပ္ပကညာဆိုရတဲ့ကြတော့အိဋ္ဌရုကအနတ္တနဲ့ပတ်သက်ပြီးပြီးတဲ့နာမည်တွေမဟုတ်တော့ဘူးเนาะဒါဘင်္ဂညာရလို့ရှိရင်မမြဲတဲ့သဘောကိုသိတာလွန်ထင်ရှားသွားပြီလို့ဆိုလို့ရပေါ့ဒါကြောင့်ဝိပဿနာညာရှင်းတန်လာတဲ့အခါမှာ ဘလောဝိပဿနာဉာဏ်ရလာလို့ရှင်နောက်ဆက်တွဲနောက်ဆက်ပြီးတော့အသိဉာဏ်ရလာလို့ရှင်အပြက်ကိုမြင်ခြင်းမှာတပါအပြစ်တွေကိုမြင်လာတာတို့ကြောက်စရာလို့မြင်လာတာတို့လူမြောက်ခြင်းလာတာတို့လူရလို့ကြောင့်ပြန်စဉ်းစားလာတာတို့သင်္ခါရတရားတွေပေါ်မှာလွတ်လွတ်ရှုလာတာတို့အဲ့ဒီစိတ်အခြေအနေတွေဉာဏ်ရဲ့အခြေအနေတွေကိုသာလင်းဆက်ပြီးတော့ဝိပဿနာဉာဏ်အနေနဲ့ ခေါ်သွားမှဖြစ်တယ်။ဒါကြောင့်ဖင်္ဂညာရအောင်ကြိုးစားအထောက်နိုင်ကြပါစေတို့။တရားချက်ရင်သူတို့စဉ်ပြိဋ္ဌာန်ပေါင်းတို့ဝိပဿနာဉာဏ်နဲ့မှဖင်္ဂညာရပြီဆိုလို့ရှင်တော့မြတ်စွာဘုရားဟောတော်မူတဲ့အေဝံလောကဝိခန္တမစ္ဆုရာသနပတ္တိ။မဖို့နဲ့အလွန်နီးလာသည့်အတွက်ကြောင့်နိဗ္ဗာန်ရောက်သွားပြီ။သေမင်းရဲ့မတွေ့ရနိဗ္ဗာန်ကို ရမပြုနိုင်မှာဖြစ်တယ်လို့ကိုစီကိုစီကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း။ရှိသက်ချာရအရှင်ဖေယ။ရှိသက်ချာ။ယာရီတော်တို့သည်ယာရီတော်တို့သည်ဓမ္မအသိဉာဏ်။ ရှိမသာလင်ရှိမသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမြတ်မောပြုနိုင်ပါတော့ကြောင့်ရှိသေးယံရှိသင်ကြလေယံဓမ္မသဘင်ရှင်ကျင်ပါဓမ္မဒါနာ ရာအလူတော်ကိုရာအလူတော်ကိုမေတုကြပါကုန်၏မေတုကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုယုတိလေးမြတ်စွာယုတိလေးမြတ်စွာမမတ်သာသာမမတ်သာသာအာယုန်ထားလျက်အာယုန်ထားလျက်အကြကြပါကုန်၏အကြကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုတတဝဝတ္ထုတတဝဝတ္ထုအစုစုရုပ်ဖြင့်အစုစုရုပ်ဖြင့် ဥသောကြပါကုန်၏။ယနေ့ယခုအာထုပြုလုပ်ကြရသောအာထုပြုလုပ်ကြရသောဤကောင်းမှုဤကောင်းမှုဤကုသိုလ်စုစုသည်ဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံအကြောင်းထောက်ပံဖြစ်ပါစေသတည်းဖြစ်ပါစေသတည်းဤကောင်းမှု၏ကောင်းမှု၏ဘုဘကကိုဘုဘကကိုအမိအဖာအမိအဖာဖို့အဖာ ဟာလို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 ဟာလိ